တကယ်လို့လေကိုယ့်ရဲ့ချစ်သူကိုမချေနပ်ဘူးကိုယ့်ရဲ့အိမ်တော်ဘက်ကိုမချေနပ်ဘူးဆိုရင်တင်းမောသီးထောင်းလိုက်သိလားအဲ့မှာသူ့ရဲ့မျက်နှာကြီးကိုမြင်ပြီးတော့လေဒုံဒုံဒုံနဲ့ထောင်းလိုက်လို့ရှိရင်စိတ်ကလုံးဝပေါ့သွားမယ်အဲ့တော့ထောင်းပြအောင်ထောင်းလိုက်ပါလို့เนาะအဲ့ဒါကိုပြောပြပါရစေလှနှုတ်တော့လေနောက်ဆိုလို့ရှိရင်လေအဲ့ဒီငရုတ်စုံကြီးကိုလေအမြဲတည်းအိမ်မှာတထားတော့မှသိလားကိုယ့်ချစ်သူကိုတယောက်တော့သူ့ကိုမချေနပ်လို့ရှိရင်တင်းမောသီးထောင်းနေပဲတစ်ချိန်လုံးထောင်းတော့မှာအာလနုပုံမှန်ဆိုလို့ရှိရင်ဟင်းချက်ပြီးွားလို့ရှိရင်လနုဖုန်းကြီးကိုဆုံးကတ်တယ်ဘာဖြစ်လို့ဆိုဖုန်းကြီးက complain မတက်ဘူးလေဟိုတကာမလေးလက်ရမကောင်းဘူးလို့ဘယ်သူမှမပြောကြဘူးအဲ့တော့လနုအမြဲတမ်းဖုန်းကြီးဆုံးကတ်လေးရှိပါတယ်ဟိုဖုန်းကြီးကတော့အဲ့တော့ဘာမှတော့မပြောရှာပါဘူးလနုဂျိုင်းနဲ့ရောက်လာပြီဆိုသူတို့သိပြီသူတို့မဖြစ်မနေဖုန်းပေးရတော့မယ်ဆိုတာအလုံးမဲ့မင်္ဂလာပါရှင်ဟုတ်အခုပေါ့နော်ဆောင်းတွင်းလဲရောက်ပြီဆိုတဲ့အခါကျတော့ဆက်ဆက်ပူပူလေးစားကျင်တဲ့အခါကျလို့ရှင်အခုလာနုထောင်းရဲ့တင်မောသီးတောင်လေးကိုမြည်ကြည့်ဖို့အတွက်လာနုဖိတ်ခေါ်ပါတယ်ဒီတင်မောသီးတောင်ကတော့အခုက2ယောက်3ယောက်စာပေါ့နော်လာနုစပြီးတော့ထောင်းကြည့်မှဖြစ်ပါတယ်အဲ့တော့အကြံလဲလွယ်တယ်ပြီးရခါကျလာနုအချုံးမုံမတုံးထားဘူးငံပြားကြီးတုံးထားတဲ့အတွက်ကြောင့်လေအချုံးမုံရှောင်းတဲ့လူတွေအတွက်အရန်အဆင်ပြေရယ်လေကဲအဲ့ဆိုစားလိုက်ရအောင်နော်โอเคအဲ့ဆိုလို့ရှင်အရင်ဆုံးဒီထက်ညက်ခဲနှစ်ခုထည့်လိုက်ပြီပြီးွားလို့ရှိရင်ကြက်တုံဖြူအမွှား၃မွှားအဆက်ကတော့လာနုကတော့အဆက်ကြိုက်တဲ့အတွက်ကြောင့်ဒီမှာငရုတ်သီးကို9000ထည့်မယ်တကယ်လို့အဆက်မကြိုက်ရင်တော့ short ထည့်ပေါ့เนาะနောက်ငရုတ်သီးကြောက်လဲလာနုက9000လောက်ထည့်အောင်ပါပူပူဆက်ဆက်လေးစားကျင်တာ哦โอเคပြီးရခါကြလို့ရှိရင်အချိုအရသာလေးလည်းရအောင်လာနုတကြားကိုတစ်စွန်းထည့်မယ်เนาะဒီထညက်တွေပေါ့နော်ညက်ပြီးခြေသွားတဲ့ထောင်းနဲ့ဆိုလို့ရှိရင်ရပါပြီရှင်ဟုတ်ပြီးသွားလို့ရှိရင်လာနုပဲတိထည့်မယ်နော်အဲ့တော့ပဲတိကိုထောင်းတဲ့အချိန်ကြာလို့ရှိရင်လာနုတို့ကလုံးဝခြေသွားအောင်မဟုတ်ဘူးနော်ဒီပဲတိလေးနည်းနည်းဟိုကွဲဒီကွဲလေးဖြစ်သွားအောင်မလာနုကထောင်းပေးပါရှင်ညက်ပြီးဒါဆိုခင်းချင်သေးလိမ့်မယ်နော်ခင်းကျင်သီးရကြတော့ကိုကြိုက်တလောက်ပဲထဲเนาะတစ်လုံးပဲဖြစ်ဖြစ်နှလုံးပဲဖြစ်ဖြစ်ထဲเนาะလာနုကခင်းကျင်သီးကြိုက်တယ်ဆိုများများထဲလိုက်တယ်ဒါလည်းအရန်ချေအောင်ထောင်းစရာမလိုဘူးเนาะโอเคဟောအခုလာနုထိုင်းငပိရထဲမယ်เนาะထိုင်းငပိရကဒီဇွန်းနဲ့ဒီဇွန်းရှင်ပြီးသွားလို့ရှိရင်ငံပြာရီထည့်မယ်လာနုကအချုံမုံလုံးဝမတုံးတော့အဲ့တော့အချုံမုံမစားတဲ့လူတွေအတွက်အရန်ကိုအဆင်ပြေရပြီးသွားလို့ရှိရင်ဒါကကျတော့ထားရလာတဲ့တံပြာရီပေါ့နော်ဒီတကယ်လို့ဒီလိုတံပြာရီမရှိဘူးဆိုလို့ရှိရင်တံပြာသီးကိုအများကြီးသုံးရမယ်ရှင်ဟုတ်ကဲ့ဟုတ်အဲ့ဆိုလို့ရှိရင်အရေတွေထည့်ပြီးသွားပြီဆိုလို့ရှိရင်လာနုတင်မောသီးထည့်တော့မယ်အဲ့ချိန်ကြလို့ရှိရင်တော့ထောင်းစရာမလိုတော့ဘူးเนาะအဲ့လိုကြွတ်ကြွတ်ရရလေးပဲလာနုစားတော့မှလေအဲ့တော့ဇွန်းကိုပဲတုံးပြီးရခါကြလာနုမှုန်မယ်เนาะမှုန်ရခါကြလို့ရှိရင်နှံ့အောင်ထည့်မှုန်မယ်เนาะเนี่ยซ้อซ้อหลอกไล่เอามั้ยพี่รู้สิตําเมียตีเลยปาวายจันเลนึกอยู่อยู่ไปว่ารู้สิหญิ่ลายอยู่มั้ยเนาะหญิ่ไปตัวรู้สิดาเลไม่หลบขึ้นเนี่ยเนาะดาเลก็บาดีแท้โทเทไล่เนาะအားဆိုလို့ရှိရင်လာနုတို့အရင်ဆုံးကတော့အရသာလေးမြည်ကြည့်လိုက်အောင်မယ်ဟင်းအတော်ပဲချူချင်းဆက်လေးနော်အားဆိုလို့ရှိရင်လာနုထောင်းတဲ့တင်မောသီးတောင်ကပြီးွားပါပြီအားဆိုစားဖို့အဆင်သင့်ပါပဲရှင်
လှမ်းနှုတ်ကလေဒီနိုင်ငံတကာအစားအသောက်တွေအကုန်ကြိုက်တယ်မြန်မာစား Thai စားအကုန်လုံးပေါ့နော်ဒီ European food ဒါပေမဲ့ဒီလိုမျိုးတငယ်ချင်းတွေနဲ့စုစားတဲ့အချိန်ကြာလို့ရှိရင်တော့ရာသီဥတုပေါ်မူတည်ရဲ့အခါကျတော့ဒီလိုမျိုးဆက်ပူဆက်လောင်လေးအစားလေးရှိရဲ့ရှင်ဟုတ်လှမ်းနှုတ်ဟင်းချက်တဲကတက်လာဆိုလို့ရှိရင်လှမ်းနှုတ်ကန်တော်ကြီးမှာလှမ်းနှုတ်တရုတ်စားပေါ့နော် Asian food သင်တန်းကိုလှမ်းနှုတ်တက်ထားတယ်ရှင်တက်ထားတယ်အဲ့လာနုကောင်းကောင်းချက်တက်တယ်ဒါပေမဲ့အရင်တယောက်ထဲကြတဲ့အခါကျတော့အဖို့မရှိတော့မချက်ဖြစ်ဘူးရှင်ဟုတ်ဘာဆိုတော့ဝယ်ထားတဲ့ပစ္စည်းတွေကကြာတော့ expire ဖြစ်သွားတယ်တယောက်ထဲဆိုတော့လေအဲ့တော့လာနုဆိုင်မှာပဲစားတယ်ရှင်ဟုတ်အဲ့လာနုပုံမှန်ဆိုလို့ရှိရင်ဟင်းချက်ပြီးသွားလို့ရှိရင်လာနုဖုန်းကြီးကိုဆုံးကတ်တယ်ဘာဖြစ်လို့ဆိုတော့ဖုန်းကြီးက complaint မတက်ဘူးလေဟိုတကာမလေးလက်ရမကောင်းဘူးလို့ဘယ်သူမှမပြောကြဘူးအဲ့တော့လာနုအမြဲတမ်းဖုန်းကြီးဆုံးကတ်လေးရှိပါတယ်ဟုတ်ဖုန်းကြီးကတော့အဲ့တော့ဘာမှတော့မပြောရှာပါဘူးလာနုဂျိုင်းနဲ့ရောက်လာပြီဆိုသူတို့တီးပြီသူတို့မဖြစ်မနေဖုန်းပေးရတော့မယ်ဆိုโอเคရှင်ဟာလောလောဆယ်အရန်ကျွမ်းကျင်တာတော့လာနုပေါမုတ်မီကင်တာရယ်နောက်ပြီးရဲ့အခါကျတော့ချက်ဥပြုတ်ချက်ဥကိုလေမချက်တချက်6မိနစ်ပြုတ်တာလေအဲ့ဒါအရန်ကျွမ်းတယ်လာနုအရန်အဲ့လိုမချက်တချက်ဟိုအပြင်လေးမှာချက်ပြီးတော့အတွင်းထဲလေးကတုံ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 လေးဖြစ်နေ။အဲ့ဒါကိုလာနုအရန်ကျွမ်းတယ်ရှင်အဲ့ဒါကအာဟာရနဲ့လည်းပြည့်စုံတဲ့တကြောင်လာနုအရန်စားဖြစ်တယ်ရှင်ဟုတ်အာမမခောက်ဆွဲရလားအဲ့ဒါပုံမှန်ဆိုလို့ရှိရင်လာနုကခီးသွိုင်းနဲ့ပြုတ်စားတာဖြစ်တဲ့အတွက်ကြောင့်အရန်လဲလွယ်အောင်ဆိုပြီးလာနုကရင်းနှီးခရရတဲ့ခောက်ဆွဲထည့်လိုက်တယ်ထည့်ပြီးရဲ့အခါကျတော့မှရေးတွေစစ်ပြီးတော့စီချက်ခောက်ဆွဲလုံစားရပေါ့နော်အာဒါပေမဲ့တယောက်တော့သူကတင်ပေးထားတယ်အဲ့ထဲကိုတမယာသီးနဲ့ငြုတ်သီးမုန့်နဲ့ထည့်ပြီးတော့ညှစ်စားလို့ရှင်ပိုကောင်းတယ်တဲ့ဟုတ်တယ်မမခောက်ဆက်အာနဲ့လာနုစားပြနေရဲ့ရှင်အာကျုပ်ဥပြုတ်ကလေအဲ့ဒါကလေသူကအမှုပညာဆန်တယ်ပေါ့နော်ဒီတိုင်းထည့်ပြီးတော့ပြုတ်လိုက်လို့ရှင်အရန်မမကြီးနဲ့စားလို့မကောင်းတော့တာရှိရဲ့ရေပွက်ပွက်ဆူလာတဲ့အချိန်မှာမှထည့်လိုက်ပြီးတော့6မိနစ်ပေါ့နော်ရေပြီးထုတ်လိုက်လို့ရှင်အရန်စားလို့ကောင်းတဲ့ကျုပ်ဥပြုတ်ကိုရတယ်ရှင်ဒါမှမဟုတ်လာနုကျတော့ဒီမိဖို့မတုံးတဲ့အခါကျတော့ဒီရင်နွေးခရရဲကိုပဲချက်ဥကိုထည့်ပြုတ်လိုက်တယ်။အဲရင်နွေးလဲချက်ခဏလေးစောင်း2မိနစ်လောက်စောင်းပြီးထုတ်လိုက်လို့ရှင်အတော်ပဲရှင်အဲဆိုလို့ရှင်အဲ့လိုမျိုးဘလို့ခေါ်မလဲအတွင်းထဲမှာတုံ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 နဲ့ချက်ဥရရရှင်။အာချက်ဥပြုတ်ကလာအဲလာနုရဲ့ချက်ရသူကိုကျွေးပါတယ်ရှင်သူခမရစားပါတယ်ခါကြီးတော့လည်းအချက်လွန်သွားရှိရဲခါကြီးကျတော့လည်းမချက်သေးလို့ဘုံဆိုပေါက်ပြီးတော့အရေးတွေထွက်လာရှိရဲအဲ့လိုမျိုးအမေစားရှာပါတယ်ဟုတ်။အာလာနုဟင်းတစ်ခါချက်ကျွေးမှုရဲဒါပေမဲ့ပြက်ပြဲရဲလာနုချက်လိုက်လို့ရှင်ဒါပေမဲ့သူစားရှာပါတယ်ရှင်တခါလေဆိုလို့ရှိရင်လာနုဝတားနဲ့ပုံလုံးသီးနဲ့ချက်တယ်လာနုရဲ့တငယ်ချင်းနှစ်ယောက်ကိုပြောငါချက်ထားတဲ့အိုးစားနိုင်လို့ရှိရင် KF ချက်ကြော်ကျွေးမယ်ဆိုသူတို့စားကြတယ်တအိုးလုံးကုန်အောင်စားကြတယ်အဲ့လိုမျိုးတော့လာနုလက်ထိုးမှုရဲ့ရှင်ဟုတ်အဓိကတော့ဗောနော်ဟင်းချက်တာကောင်းတာတော့လူတိုင်းကောင်းတယ်ဒါပေမဲ့ဒီလိုမျိုးပေါ့ဒီ plating ကိုလုပ်တဲ့အချိန်မှာတက်ရက်ပြီးဘေးမှာဘာမှဆင်းမနေအောင်မညစ်ပတ်နေအောင်လုပ်တာတော့လှမ်းတော့အယံဝါသနာပါတာအာလာနုကလေအထောင်းဆိုင်နေဆိုလို့ရှိရင်စားနေကြတဆိုင်ရှိရဲအဲ့ဒါမြင်းဒီကုန်းဈေးလန်းကအိမ်နံပါတ်59ကအဆက်ဟတ်စားတောက်ဆိုင်လာနုကဒီတင်မော်တီထောင်းတိုင်အောင်တင်ပေးရတာလေဒီအဆက်ဟတ်ကပဲတင်ပေးရတကယ်လို့လေကိုယ့်ရဲ့ချစ်သူကိုမချေနပ်ဘူးကိုယ့်ရဲ့အိမ်တော်ဘက်ကိုမချေနပ်ဘူးဆိုရင်တင်မော်တီထောင်းလိုက်သိလားအဲ့မှာသူ့ရဲ့မျက်နှာကြီးကိုမြင်ပြီးတော့လေဒုံဒုံဒုံနဲ့ထောင်းလိုက်လို့ရှိရင်စိတ်ကလုံးဝပေါ့သွားမယ်အဲ့တော့ထောင်းပြအောင်ထောင်းလိုက်ပါလို့เนาะအဲ့ဒါကိုပြောပြပါရစေလှမ်းလို့တော့လေနောက်ဆိုလို့ရှိရင်လေအဲ့ဒီငရုတ်ဆုံကြီးကိုလေအမြဲတမ်းအိမ်မှာတထားတော့မှသိလားကိုယ့်ချစ်သူကိုတယောက်တော့သူကိုမချေနပ်လို့ရှိရင်တင်မော်တီထောင်းနေပဲတစ်ချိန်လုံးထောင်းတော့မှအရန်ချိန်နဲ့တော့ဗောသူ့ကိုမချိန်နဲ့တာရီမနေညအရန်ပြောချိန်နဲ့အခုထောင်းထလိုက်တာโอเคနင်နောက်တစ်ခါလိမ့်လိမ့်မမနေမလားငါဒီလိုထောင်းပလိုက်မယ်နော်ဟုတ်အခုဆိုလို့ရှိရင်စောင်းနေဝင်လာပြီဆိုတော့ဒီလိုမျိုးဗောနော်ဆက်ပူဆက်လောင်လေးစားချိန်နဲ့ဆိုလို့ရှိရင်တော့ဒါလှမ်းနေတော့နှစ်ယောက်တငယ်ချင်းနှစ်ယောက်ဗောနော်ဒါမှမဟုတ်ကိုယ့်ရဲ့ချစ်ရသူနဲ့တူတူစားဖို့အတွက်လှမ်းနေစားလေးရှိပါတယ်လို့အဲ့တော့တငယ်ချင်းတွေမိတ်ဆွေတို့တွေလည်းပေါ့နော်အိမ်မှာလှုပ်ရှားကြည့်ပါလို့ပျော်တာပေါ့နော်ပျော်ဖို့ကောင်းတယ်ရှင်ဟုတ်ကဲ့မချင်းတဲ့တိုင်ရှိရင်လည်းဒါနဲ့တူထောင်းပြီးတော့ပါလိုက်ပါလို့ကျေးဇူးပါ